있어. 아, 이거 자hin이 있어. 아미니 시작하가. 창피해, 가까르르, 고필전에 전화에 전화, 세카하뜰래, 원태야, 사라져도 느끼는 지와 뒤돌아다냐 내야리 펼쳐봐야 리사서 한자발신 배 좀 잡아매. 스위스야, 유진이야, 사또야, 제케 같이 받았지. 세계에서 자연 의자봐야 카메라 고에 니로 이제 롱 찍어야 돼. 유지 비바 유지 바메. 오케이. 이분이 커피 지대체마이 하나에 아사우 뒷판부에만 뛰어가래 여기네 고다이 문에 들과 이 커피 시작하며 피대 컴퍼니 아시아미아 시작한 비밀파 샤미자파 알루 맹라발루 노컨스타바레အခုလိုဒီအစီအစဉ်ပေါ့နိုစီယုံခြေချမိုင်ဌာနရဲ့စောက်တစ်ဖွင့်ပွဲမှာဖွင့်ပွဲဖြစ်လာနိုင်ဖို့ရန်ကျွန်တော်ကိုဖိတ်ကြားတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့အခုလိုဒီဆောင်ရွက်တဲ့နေရာမှာကျွန်တော်တို့အားလုံးပူးပေါင်းပါဝင်မှုပဲလုပ်ပါတယ်ဒီကော်ပီချစ်တဲ့မိုင်ဌာနစောက်ခါနေမှာကျွန်တော်တို့အခက်အခဲရှိတယ်
အဲ့ဒါအိမ်မှာလာတဲ့ခက်ခဲဒီအဲ့ဒါကြောင့်သူတို့ company ကိုဒီတာခံ company ဆက်ပြီးတော့အိုးထောင်ကျန်ပေါ့နော်ကျွန်တော်မာစီပါကိုကျွန်တော်ကိုကြီးတောင်းပြီးတော့သူ့တာဝန်ပေးပါတယ်တာဝန်ပေးတဲ့အတိုင်းပဲသူကောင်းကောင်းမွန်မွန်နဲ့ဒီဆောက်ပြီးအခန်းဒီအင်းအဆောက်တွေကောင်းကောင်းလာလာပပနဲ့ဆောက်ပြီးခဲ့ပါအဲ့ဒါနဲ့မပြီးဘူးအခုဒီအဆောက်အဦကိုတည်တံ့ခိုင်မြဲရေးဒါလိုတယ်နိုင်ငံတော်ဆွေးရအနေနဲ့ခဏခဏပေးနိုင်မှာမဟုတ်ဘူးဒီဟာကိုကျွန်တော်မထိန်သိမ်းထားဖို့ဆိုရင်အဲ့ဒါကြောင့်မိဘများအနေနဲ့ကြီးဝါမှာရှိတဲ့တောင်းပြည်သူများအနေနဲ့လည်းပဲဒီအဆောက်အဦတည်တံ့မြဲခိုင်မြဲရေးအတွက်ကျွန်တော်ဝဲဝဲဆောင်ရွက်ဖို့လိုပါတယ်ဌာနဆိုင်ရာများမှာပူတာဝန်ရှိတယ်လို့အားလုံးကပဲဝဲဝဲပြီးတော့ပန်းပူမှာပဲအဆောက်အဦဒီရှိရှိတည်တံ့ခိုင်မြဲမှာဖြစ်ပါတယ်အထဲမှာလိုအပ်တဲ့စီးဒီပစ္စည်းတွေလည်းပဲကျွန်တော်တို့တတ်နိုင်တယ်လို့ပေါ့နော်ထည့်ပြဖို့ရှိပါတယ်ဒါလည်းလိုအပ်ချက်ထဲမှာတင်ပြရင်တော့ကျွန်တော်တို့အေးပေါ်မှာချက်ချင်းဖြစ်စီနိုင်တာရှင်ဖြစ်စီပြီးမယ်ဆက်လက်ပြီးတော့တောင်းဖို့ရှင်လည်းဆက်လက်တောင်းဖို့ဖြစ်ပါတယ်ဒီဟာဖက်ကနေတင်ပြဆရာရှိနော်အဲ့ဒါတင်ပြဖို့ကျွန်တော်မှာချင်ပါတယ်အခုလိုကျွန်တော်တို့ကိုနှွေးထွေးပြုမှာဆိုတော့ကျူဆူပြီးဒီဖွင့်ပွဲကိုကျင်းပတဲ့အခါမှာကျွန်တော်အနေနဲ့ပါမလက်ထပ်နေပြီးလို့မရှိပြီးမပြီးနိုင်ပြီမဲ့ကျွန်တော်တို့ဒီ copy ကိုတိုင်ရောက်ခဲ့တဲ့အတွက်ကြောင့်ဒီ copy မှာတော့နောက်မှာပေါ့နော်ဒီလိုဟာမျိုးခုနဦးဆောင်ကျန်တဲ့ကျွန်တော်စပါတယ်အခုလိုဒီလိုဖွင့်ပွဲလိုဟာမျိုးဖွင့်နိုင်အောင်ဆက်လက်ကြိုးစားကြဖို့ပေါ့နော်ဘာဖွင့်ဆရာရှိဦးမလဲစောက်ဆရာပါရှိတယ်လဲအဲ့ဒါကျွန်တော်ဆက်လက်ပြီးတော့ဒီလိုဖွင့်ပွဲလိုဟာမျိုးနဲ့ပြန်လဲစုံတွေ့ဖို့ကျွန်တော်အနေနဲ့ဆုတောင်းပြပါတယ်အားလုံးအရောက်တိုင်းကိုဖျက်တဲ့ကောင်းချီးပြပါစေ